ဒီနေ့ကျွန်မတို့ဒီမိုကရေစီကိုမရရအောင်ကျွန်မတို့တိုက်ပွဲဝင်ရပါလိမ့်မယ်။ ကျွန်မရဲ့မိခင်တရားအနေနဲ့ခံစားရတဲ့ဒေါသ၊ခြံစားရတဲ့ဝန်ထမ်းမှုတွေပါကျွန်မတို့မိခင်မျိုးအများကြီးနဲ့ရှိနေပါလိမ့်မယ်ကျွန်မတို့ဒီအမေတရားအနေနဲ့ကျွန်မဆန္ဒပြုတယ်ဒီလိုမျိုးအဖြစ်ပြတဲ့ဘယ်တော့မှကျွန်မတို့မြန်မာပြည်ကိုမှဖြစ်စေရတော့ဘူးအဲ့ဒါကိုကျွန်မရဲ့အသွေးကျွန်မရဲ့အသားနဲ့သက်စာဆိုတယ်ကျွန်မဒီပွဲမှာကျွန်မအသက်သေရင်သေပါစေကျွန်မပါမယ်ကျွန်မတိုက်သွားမယ
Renang di sangit, dagang renang di.